ကျွန်တော်ဈေးနိုင်ချိန်ကြာပြီဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်စံစာလေးလာခြင်းကိုစာပြကြပါစို့လို့ဆုတောင်းရအောင်မေတ္တာရှင်ဖဖျားကိုရောကြီးစိုးချီးမွမ်းပါ၏ကိုရောတာမီတို့ညစ်တဲ့တိုင်အောင်လင်ပြပူဆောင်ရဲ့တာမီတို့ကိုအသက်ရှင်ခြင်းအခွင့်နဲ့အတူသူဖြင့်ကိုရောအမှုတော်ထဲအတင်းတော်ထဲမှာတာမီတို့တန်နိုင်တဲ့နေရာလေးတွေမှာနေထက်တဲ့အောင်ပါဝင်ဆက်ကပ်ခွင့်ပေးတဲ့ကြီးစုတော်ကြီးမားလာအကြောင်းကိုတာမီတို့နေ့ဝန်ခံကြပါ၏ကိုရောဖျားနေ့ဒီချိန်နိုင်မှာတာမီတို့ကိုရောဝူပြူဖို့ကိုကိုွယ်ဖို့ချီးမွမ်းဖို့သူဖြင့်ကိုရောဆက်ကပ်ဖို့တာမီတို့ဒီမိပိတ်မတော်ထဲမှာလာရောက်ကြတဲ့ပုံမှာတာမီတို့ကိုရှင်ကောင်းကြီးပေးပါပေးထားလက်ရှိသောနေရာပေးထားလက်ရှိသောအသင်းသူအသင်းသားတယောက်စီတိုင်းပေးချလက်ရှိတော့ဒီ resources ကြီးအားလုံးအတွက်ကိုရောကျေးဇူးတင်ပါတယ်ကိုရောတာမီတို့တာကိုဒီအရာပေါ်မှာကျေးဇူးချီးမွမ်းခြင်းနဲ့တကယ်ပဲတိုင်းတို့တာရွေးပူရတန်နေတဲ့နေရာလေးတွေမှာဆက်ကပ်နိုင်ဖို့နဲ့တူဒီနေ့တာမီတို့ကိုပြုခွင့်ခြင်းအစလည်းဆုံးတာမီတို့နဲ့တူကိုရှင်ပါရှိဖို့ဆုတောင်းပါတယ်ချင်းနိုင်မှာတာမီတို့လည်လာခိုင်မဲ့နှုတ်ကပတရားကိုလည်းကိုရှင်ကောင်းကြီးပေးလက်နားလည်နိုင်သောဉာဏ်ပညာနားလည်နိုင်သောအသိပညာကိုသရှင်သောဝိညာဉ်တော်အားဖြင့်တမင်တို့လမ်းပြလေပို့ဆောင်ပါမိအကြောင်းဖွင့်ပြပါမိအကြောင်းဆက်ကဲနဲ့ဆုတောင်းတဲ့ခါမှာတက်ရှင်သွေးရှိဖျားမြတ်သောနာမနဲ့ဆုတောင်းကြပါ၏အာမင်အားလုံးပဲမင်္ဂလာပါလို့အဲ့လိုကောင်းကြလားဟုတ်ပါရဲ့နော်ဒီနေ့ဒီမနေ့ကျွန်တော်တို့တည်ခြင်းတရားအကြောင်းနည်းလေ့လာရအောင်နော်ယောဒီတလောမှာကျွန်တို့ရဲ့အသင်းသူအသင်းသားတွေရဲ့မိသားစုဝင်တွေအမတ်တမဲအမတ်တမဲပေါ့နော်ကျွန်တော်တို့လူအနေနဲ့ကြည့်ရင်တော့ဒါအမတ်တမဲပေါ့ဘုရားဘုရားစီမှာတော့ဒါဘုရားရဲ့အချိန်ပေါ့နော်ခေါ်တော်မူခြင်းခံခဲ့ရတဲ့နေရာတွေရှိတယ်နော်အဒီမေစီတော့ပြန်ရောက်လာပြီကျွန်တော်ညီမဖြစ်တဲ့မူရင်တော့မပြန်လာသေးဘူးနော်အဲ့တော့ကျွန်တော်တည်ခြင်းတရားကိုကျွန်တော်လေ့ဒီနေ့ကျမ်းစာကပြောတဲ့တည်ခြင်းတရားပေါ့နော်ကျွန်တော်တည်ခြင်းတရားလို့ပြောတဲ့ခါမှာကျွန်တော်ယုံကြည်သူတွေကယုံကြည်သူတွေဘက်ကနေကြည့်တဲ့တည်ခြင်းတရားပေါ့နော်အခြားလူတွေမဟုတ်ဘူးကျွန်တော်ကျမ်းစာထဲကနေဖော်ပြတဲ့ကျွန်တော်ယုံကြည်သူတွေခံယူတဲ့တည်ခြင်းတရားဒါမို့ရင်ကျမ်းစာကဖော်ပြတဲ့တည်ခြင်းတရားနော်ကျောကတည်ခြင်းတရားကိုဘလို့ထင်လဲလို့ပြောတဲ့အခါမှာတည်ပြီးရင်ပေါ့နော်တည်ပြီးရင်ပေါ့သူတို့ပကတ်ထရီပေါ့နော်ပကတ်ထရီဆိုတော့အဲ့တနေရာလေးပေါ့အဲ့နေရာလေးတနေရာမှာရောက်တယ်ပေါ့နော်ရောက်ပြီးတော့မှကြံတဲ့ကျွန်တော်မိသားစုဝင်အောက်ကနေတဲ့မိသားစုဝင်တွေကနော်ဆရာတွေဖြစ်ဖြစ်တယောက်ဖြစ်ဖြစ်အလူငွေတွေဘာတွေပေးပြီးပါညစုတောင်းခိုင်းတယ်အဲ့တော့ဟိုးအဲ့ဒီပကတ်ထရီမှာရောက်နေတဲ့အဲ့ဝိညာဉ်ကဟိုးကောင်းကင်ကိုရွေ့သွားတယ်ပေါ့နော်ဖြစ်ချာအကောင်းပေါ့နော်ကျော်တယောက်ဒီလေဒီတိုင်းပဲเนาะမနေ့ကကျွန်တော်တို့အနားမှာဟိုအကြီးကြီးပဲဟိုပြတ်တက်လို့ပါနဲ့ကျွန်တော်မသိကျွန်တော်မေးမအောင်မေးအဲ့ဒါမီးရှို့တယ်ပေါ့เนาะမီးရှို့တယ်เนาะဟိုကွင်းထဲမှာလောက်တာဒီမနေ့လာတော့မရှိတော့မနေ့ညရှိတယ်ဒီမနေ့လာတော့မတွေ့တော့အဲ့ဒါရုံမီးရှို့ပြီးတော့မှเนาะဟိုစာအာကောင်းရမွန်ရရအောင်เนาะကျွန်တော်ချို့လေဘယ်လိုပြောမလဲကျန်းစာကိုကင်ထားတဲ့သူတွေတောင်းမှအဲ့လိုယုံတယ်เนาะခုနကတော့ကျွန်တော်ပြောသလိုပက်ကတ်ထရီပေါ့လူဟာတည်ပြီးအဲ့တနေရာရောက်သွားတယ်အဲ့တော့အဲ့ဒီနေရာမှာသူ့အသက်တာကိုပြင်ဆင်ဖို့သူ့အသက်တာကိုနောက်ထပ်ဒီကောင်းကင်နိုင်ငံမရောက်ခင်လောကမှာမကောင်းလေသမျှဒီနေရာမှာပြင်ဆင်ဖို့အတွက်เนาะပြင်ဆင်ဖို့အတွက်အခွင့်အရေးပေးထားတယ်ပေါ့အောက်ကလူတွေကလည်းဆုတောင်းပေးတယ်เนาะဆုတောင်းတယ်ညွတ်တာပို့တယ်တရားစားတယ်ယုတ်တရားမြင့်အဲ့မှာရောက်တဲ့ဝိညာဉ်ကနောက်ဆုံးကောင်းကင်နိုင်ငံမှာကူးသွားတယ်အဲ့ဒါကိုဘယ်လိုလက်ခံလဲနော်ကျွန်တော်ဒီနေ့နည်းနည်းလေ့လာစရာရှိတယ်ဗောနော်တခါလေကျွန်တော်လောကမှာနေတာကြာလာတဲ့အခါမှာလောကနဲ့မှာတခါတော့ကတဲ့နော်ဘိုင်းတဲ့ကောင်ရှိရယ်နော်ဘိုင်းတဲ့ကောင်ရှိတယ်အဲ့ဘိုင်းကအဲ့ရေကန်ထဲမှာနေပြီးတော့မှဟိုခရုလေးတွေလိုက်စားတယ်နော်ခရုလေးလိုက်စားတယ်အဲ့အချိန်မှာငန်းတဲ့ကောင်လာတယ်ငန်းနဲ့ဘိုင်းမတူနော်ငန်းကလာပြီးတော့သူ့အနားမှာရက်လာပြီးတော့မှရက်တဲ့အခါမှာဘိုင်းကမိတယ်
ငန်းတော့မင်းဘယ်ကလာလဲနော်မင်းဘယ်ကလာလဲအာငါကောင်းကင်ကလာတာဗောတဲ့နော်ငါကောင်းကင်ကလာတာအဲ့မင်းကောင်းကင်ကလာတယ်ဆိုတော့လေကောင်းကင်မှာပါလေရှိဟာကောင်းကင်မှာကောင်းကင်ကကြီးလိုက်ရင်တောင်တွေရှိတယ်မြစ်တွေရှိတယ်အရာလာပါတဲ့အရာတွေရှိတယ်နော်ပျော်စရာကောင်းလားဟာပျော်စရာကောင်းတယ်ပြန်ရလေပြန်ရမိတာငန်းကဖြစ်အဲ့တော့ငန်းကပါပြန်ရပါထပ်မလဲမင်းတို့အဲ့ကောင်းကင်မှာတဲ့ဥစ္စာခယူရှိလားတဲ့အဲ့နဲ့ငန်းကပြောတယ်အဲ့ကောင်းကင်မှာအဲ့ဒါမျိုးတွေမရှိဘူး။ဒါဆိုမင်းပဲသွားနေတော့တယ်။ငါခရီးပဲကြိုက်တယ်ဆိုငါဒီကန်ကန်ထဲမှာပဲနေတော့မယ်နော်။ဒါကလေကျွန်တို့အာလူတွေဘာဖြစ်လို့ကောင်းကင်နိုင်ငံမသွားရလဲလို့ပြောတဲ့အခါမှာဘာဖြစ်လဲဗျာ။ဘာဖြစ်လဲ။ဟမ်ဘာဖြစ်လဲ။လောကကြီးကိုဆွဲလန်းလို့ကျန်းစာနဲ့ပြောရင်မြေကြီးအရာကိုတတ်မဲ့လို့ဆွဲလန်းလို့နော်။ကျွန်တော်အဲ့လိုလား။ကျွန်တော်နော်။ Okay ဒါဆိုရင်ကျွန်တော်ကြည့်အောင်နော်။ဒီနေ့ဒါဖြစ်လို့ရလားမိခနာဖြစ်လိုက်မယ်နော်အရင်တော့လိုက်ရတယ်မယ်ခုနကတော့ကျွန်တို့ပြောတဲ့အဲ့ဘဂတ်ထရီပေါ့နော်ဟိုသေပြီးအဲ့နေရာရောက်သွားပြီးတော့မှဆူတောင်းတာကျွန်တော်ကျန်းစာထဲမှာတော့မပြောဘူးတော့မရှိဘူးဒါပေမဲ့ကျွန်တော်နောက်ထပ်ကျန်းစာထဲမှာပြောတဲ့အရာကျွန်တော်သိတယ်အားလုံးသိတယ်ဒါတော့ဒီနေ့ကျွန်တော်ဆင်ခြင်ရအောင်အန်ဒီမေစီအန်ဒီမေစီဖခင်ဆုံးသွားတဲ့အခါပါအချာအရင်ကလည်းဆုံးရတယ်အဲ့ဒီကြွေကြုံကြုံပါနော်ခလောလလအဲ့ဒီကအဖေဆုံးတဲ့ခါမှာတည်ချင်းတရားအဲ့ဒီဘယ်လိုမျိုးဘယ်လိုမျိုးပြောချင်လဲအဲ့ဒီဒါဘုရားသခင်လောလလဖွင့်ပြတဲ့အရာတွေရှိရောနော်လောလလဖွင့်ပြတဲ့အရာတည်ချင်းတရားကိုအဲ့ဒီဘယ်လိုမျိုးကျွန်တော်တို့ရှင်းပြအောင်လဲဝိညာဉ်ပေးထားတဲ့အတွက်တန်ရှင်းသောဝိညာဉ်တော်အဝိညာဉ်တော်မှုတ်သွင်းပေးထားတဲ့ဒီခန္ဓာယာယီအတဲဖြစ်တဲ့ဒီခန္ဓာအင်္ဂလေးကဒီမှာကြံခဲ့ပြီမင်းဒီမှာကြံပြီးတော့ပြက်ပြက်သွားပြီမင်းကျမတို့ဝိညာဉ်မပျက်စီးဘူးဟုတ်ကောင်းကင်နိုင်ငံကိုရောက်တယ်ဆိုတာကျမတို့ယုံကြည်တယ် Okay ဒါကိုလက်ခံပေးရမယ်ပေါ့နော်လက်ခံနိုင်တယ်လူလည်းယုံကြည်တယ်လက်ခံယုံနေမကောက်အဲ့ဒီအရာကိုကျမတို့ကတိမှတ်ဟုတ်တယ်ဆွဲလန်းလို့လို့ကျမခံယူပါတယ်ဟုတ်ပြီ Thank you Auntie အဲ့တော့ကျွန်တော်ရဲ့ destiny လူရဲ့လူမှာ destiny ရှိရှိတယ်နော်နောက်ဆုံးလမ်းပေါ့အဲ့နောက်ဆုံးလမ်းကတည်ပြီးမှဆုံးဖြတ်တာလားပဲအချိန်မှဆုံးဖြတ်ခံရတာလားโอเคเนาะကျွန်တော်လူတစ်ယောက်ကเนาะလူတစ်ယောက်ရဲ့ destination ကအဆုံးရှိတယ်เนาะလူအားတဲ့เนาะဖြေပြဲတန်းမှာတည်ပြီးရင်ချက်ချင်းပါစီဘာလောက်ဘာလောက်ခံရလဲတရားစီရင်ခြင်းကချက်ချင်းပဲရှိတယ်เนาะဖြေပြဲဝါဒစာထဲမှာလူကတည်ပြီးရင်ပြီးတာမဟုတ်ဘူးအဲ့ destination ရှိတယ်အဲ့တော့လူကကောင်းငင်သွားမယ်ငရေသွားမယ်ဆိုတာကတည်ပြီးမှသိရတာလားဘယ်အရာမှမူတည်တယ်တမာကျန်းစာတမာကျန်းစာဆိုတာချက်ပြောပြမပြောပြအဲ့ဒါအရင်အရေးကြီးတယ်ကျွန်တော် destination ကကောင်းပြီသွားမယ်ငရေသွားမယ်လို့ပြောတဲ့ကမှာတည်ပြီးမှဆုံးဖြတ်ခံရတာလားဘယ်အချိန်မှဆုံးဖြတ်ခံရတာလဲမတည်ခင်ဘယ်အချိန်လဲမတည်ခင်ဘယ်အချိန်လဲကေတင်ချင်းဘယ်သူကပေးလဲအာယေရှုနော်လောကထဲမှာရှိတဲ့အချိန်မှတည်းကငါဒီပဲသွားမလဲဆိုတာငါတို့သိပြီသားသိပြီသားပေမမှုတည်လေယေရှုခရစ်ကိုယုံကြည်ခြင်းမယုံကြည်ခြင်းမှာသိပြီသားအဲ့တော့ကျွန်တော်ကသိပြီသားပဲသွားမလဲကောင်းရင်နိုင်ငံအဲ့တော့ကျွန်တော်ရဲ့ destination ကတည်ပြီးမှသိတာမဟုတ်ဘူးမတည်ခင်အခုတည်းကကျွန်တော်ကရှင်းနေတာပဲပဲသွားမလဲအောင်ကြီးသွားမယ်โอเคနော်ဒါတော့ကျွန်တော်တည်ခြင်းတရားအကြောင်းကျွန်တော်ဆက်လေ့လာမယ်နော်တည်ခြင်းတရားကျမ်းစာကပြောတဲ့တည်ခြင်းတရားကဘာလဲလို့ပြောတော့မှတက်တက်44ကိုကြည့်အောင်တက်တာလို့နေပထမဆုံးအခန်းကြီး4ရဲ့အခန်းငယ်14နော်တက်တာလို့နေအိုရတာပထမဆုံးအခန်းကြီး4ရဲ့14မှာโอเค73 74ညီအကိုတို့မျောလင်းခြင်းမရှိသောအခြားသူတို့သည်ဝမ်းနည်းတကယ်သို့တင်တို့သည်ဝမ်းမနည်းမိအကြောင်းအိပ်ပျော်သောသူတို့၏အမှုအရာကိုမသိဘဲနေစေခြင်းကငါတို့အလိုမရှိယေရှုသည်သေပြီးမှတဖန်ထမြောက်တော်မူသည်ကိုငါတို့သည်ယုံလျင်ထိုနည်းတူယေရှု၌โอเคကျမ်းစာထဲမှာသေခြင်းတရားကိုဘာလို့ပြောလဲအိပ်ပျော်တဲ့သူ
ไอ้ไม่ เปลี่ยวได้ญาติสิล่ะเนาะไอ้ไม่เปลี่ยวได้ญาติสิล่ะใช่เหรอเนาะだใบ้ดีมาไอ้เปลี่ยวเหรอเนาะไอ้เปลี่ยวเลยรู้เปลี่ยวได้คําจนอารมณ์ตีเลยงารู้ไอ้เป็นดีญาไอ้เป็นมะแน่พะเนาะโน้มมาเว้เนาะ It's time to wake up. It's time to get up. เนาะเนาะปรมัตถ์ตะเจ้ตีจีนเตียาကိုจ้างစာထဲမှာဖော်ပြတဲ့တီချင်းတရားကလူဟာလေစစ်တခါလေတချင်းတချို့ရှိတယ်เนาะအာတီချင်းမှာလမ်းဆုံးတယ်မဟုတ်တော့တီချင်းမှာလမ်းဆုံးတာမဟုတ်ဘူးတချို့တဲ့တချင်းနဲ့တီအော်လော်ဂျီနဲ့အောက်တယ်ဟိုဘောเนาะသူတို့အမားတော့ပြောတာမဟုတ်ဘူးချို့လေရေးတဲ့တချင်းညာတီအော်လော်ဂျီအရအကျန်းစာအရတိတ်မိုးစာမဖြစ်ဘူးဟိုဟိုတိတ်ဘယ်လိုပြောမလဲ တခါစာတာတိမဖြစ်ဘူးတကယ်တော့ကျမ်းစာထဲမှာကျွန်တော်ယုံကြည်သူဟာတေပြီးတေချင်းတရားကဘာပြောတဲ့ဆိုတော့အိပ်ပြောအဲ့တော့တိတ္တအခန်းကြီး၄ရက်၁၄မှာအဲ့တော့အိပ်ပြောတဲ့သူကလိုထားတဲ့အခွင့်ရှိလားတိုင်းမဲ့လိုထားတယ်လို့ကျမ်းစာပြောတဲ့ခါမှာကျွန်တော်ကိုယ့်ဟာနဲ့ကိုလိုထားတာတော့မဟုတ်ဘူးဘယ်သူလဲကျမ်းစာထဲမှာခရစ်တော်အားဖြင့်ခရစ်တော်ရဲ့တပန်ထမြောက်ခြင်းကိုယုံကြည်တဲ့သူတိုင်း
င်းကတည်ခြင်းမဟုတ်ဘူးဘာပဲလဲအိပ်ပျော်တယ်အဲ့တော့ငါတို့ဒီ surely တနေ့ကျရင်လိုထပ်เนาะလိုထပ်အဲ့တော့အဲ့သခင်မှာတည်တဲ့သူတွေအဲ့သခင်ကိုယုံကြည်တဲ့သူတွေအဲ့သခင်လို့ပြောတဲ့ခါမှာယေရှုခရစ်ကိုယေရှုခရစ် night တည်တဲ့သူတွေယေရှုခရစ်ကိုယုံကြည်တဲ့သူတွေအားလုံးက surely သူ့လိုပဲတဖန်လိုထပ်မယ်ဘာကြောင့်လဲလို့ပြောတော့ကျွန်တော်တို့ကတည်တာမဟုတ်ဘူးအိပ်ပျော်တူကြချက်ဖိလိပ္ပိ1:23ကြာโอเคအဲ့တော့အဲ့ဒါလေးကိုသိချဖတ်ကြအောင်နော်ဖိလိပ္ပိ1ရဲ့23ထိုအကျိုးနှစ်ပါးအကြား၌โอเคအဲ့တော့ရှင်ဘောလူကနှစ်ခုကြားမှာနေတဲ့သူသိင်လဲကောင်းတယ်တဲ့သူရှင်လဲကောင်းတယ်သူရှင်ခရစ်တော်အတွက်ဆက်လုံးပဲသူသိရင်လည်းဘယ်သူနဲ့ဘယ်လူနဲ့သွားနေမှာလဲခရစ်နဲ့သွားနေမှာအဲ့တော့ဘယ်ဟာအကျိုးဘယ်ဟာကအကျိုးရုပ်လဲဘယ်ဟာမရုပ်ဘူးဒါမဲ့ကျွန်တော်တို့ဟာလေခါခါရှင်မောလူလို့မဟုတ်တာတော့သိချာတယ်ခါခါရှင်မဲ့လည်းအကျိုးရုပ်တယ်ခရစ်တော်အတွက်မှာကျွန်တော်မရှင်ချင်းတာဟုတ်မနော်ခါလေတည်ပေမဲ့လည်းအကျိုးရုပ်တယ်ဘာကြောင့်လဲဆိုခရစ်တော်မှာမယုံတာโอเคအဲ့တော့ဒါမဲ့ရှင်ပေါ်လို့အတွက်ကတော့နော်ဘာမှအကျိုးမရဘူးရှင်လည်းအကျိုးမရဘူးသင်လည်းအကျိုးအဲကျမ်းစာထဲမှာလေကျွန်တော်အရင်သူပြောတဲ့ကျမ်းစာလေးကအရင်ကောက်တယ်ကျမ်းစာထဲမှာ I desire to depart and be with Christ เนาะငါက depart ထွက်ခွာဖို့ခရစ်တော်စီထွက်ခွာဖို့ငါဆန္ဒရှိပါတယ်တဲ့ကျွန်တော်လေစိတ်တင်မှာလေအခုကျွန်တော်လေစိတ်တော်သွားတာเนาะလေစိတ်မှာ arrival ရှိရเนาะ arrival เนาะarrival เนี่ยป่ะแหละ departure ไอ้တော့ lean the zila departure ဒီကနေစင်ကာပူချန်ဂီလေစိတ်ကနေမြန်မာပြည်ကိုသွားပါမြန်မာပြည်သွားရထားပါချန်ဂီလေစိတ်မှာ departure လို့ပြောတဲ့အခါမှာမြန်မာနိုင်ငံမှာဘယ်ဘာဖြစ်သွားမလဲ arrival ไอ้တော့အင်္ဂလိပ်ကျမ်းစာထဲမှာပြောတယ်I desire to depart เนาะจ้างษาเนี่ยมาရှင်ปุ๊ลูกอ่ะงาฮะเด้ถั่วขวาฉินเนี่ยใส่ถั่วขวาพี่น้องมาคริสตอร์ซีตั้วฉินเนี่ยใส่ရှိတယ်အဲ့တော့ถั่วขวาလို့ပြောถั่วขวาလို့ပြောနေမှာ low class ရှင်မှာถั่วขวาปွားရတော့ညာလဲပဲคริสตอร์ซีมาတော့ရောက်ရှိပါလားအဲ့တော့ကျွန်တော်တို့ရဲ့ယုံကြည်သူတယောက်ရဲ့တည်ခြင်းတရားကနှိမ့်မှာถั่วขวาချင်းထွက်ခွာခြင်းနောက်ကွယ်မှာကျွန်တော်နားလည်ရမယ့်ဟာကဘုလူစီရောက်သွားလဲခရစ်တော်စီရောက်ရှိခြင်းအဲ့တော့ကျွန်တော်ကရောက်ရှိခြင်းရဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီထွက်ခွာရတယ်ကျွန်တော်မထွက်ခွာလို့မရဘူးကျွန်တော်ဒီ
ครึ่งตัวกูยาวสิครึ่งตัวสิกูยาวสิฉันรู้สิเห็นจอนุก้าทรัคกูทรัคขวายังไอ้รอไอริเวอร์ดีพาร์ชาสุดเลยลีซิกันนี่ประมาณจอนุเนาะเต็งงั้นใส่ยามเอียชีเลยไอ้รอไอดีไซน์ทูดีพาร์ตจอนุเลยกูรู้ถ้าใครมีเตจิมิลานหรือว่ามีเตจิเนี่ยหรือมีอะไรสิบ้างเนาะแต่ไม่ใช่บอลลูกาหรอตัวหรอตัวหรอวิญญาณมาหรอวัวเนาะแต่เกี่ย จนรู้เนี่ยเราดูว่าเนาะเสียงบอลลูดีสั่นเลยพัดเข้ามาจนรู้ยังจนรู้เสียงมายังตีดิ่งขันซ่าตีดิ่งตัวตัวเต็มเสียงนาตีร่างก็ตัวล้วนแล้วขนาดนั้นตัวเล็กเท่าล้วนวะไม่ใช่เนาะตัวเต็มเต็มตัวเสียงเสียงตัวอย่าอารมณ์พยายามจะเบลูตัวเล็กขนาดเข้ามาน่าสู้ตัวดาวพี่น้อยเนาะเนาะช่วยเฮ้ยเต็มเสียงมันร่างก็ไม่ได้ยัดดีกว่าก็ตาที่มีเสียงบาดีเนาะจี้ยังไง อยู่ในสิ่งที่เรียกว่าเราไม่เป็นเนาะแต่ไม่ใช่บอลลูนจะกระโดดตุ้ดเด็ดตุ้ดเชียนเชียนไอดีไซน์ทูดีพาร์สุดสุดท้ายกูพูดไอ้เนาะเพราะว่าที่เช่นเราเคลียร์ดียงจีดูดีเตจินเตียกาเตจินเตียงโฮเบเน่ไอพี่ว่าเช่นเช่นเด็ดทูดียาเช่นกาจันโนดีทรัคควาจินเช่นเด็ดทัดียาเช่นจี้อ่ะคุณอาจารย์อันที่พี่เรียกเฮ้ยย้อนสั่นเลยอะไรดี ชื่อเครื่องมันคันจีสัตว์เลี้ยงเนาะสัตว์เลี้ยงมาครึ่งตัวพี่ว่าเลยเนาะเยซูก็เลยตีโน่เส้นนั่งลงปูบันจีไม่ใช่จีนเนี่ยพยายามตะเคียงกูยงจีจ้าล้องากูเลยยงจีจ้าล้อป้าพี่เรายงจีใครน่ะล่ะพี่เนี่ยมางาบ่ายเองโดนายเนื้อเสียแค่เอ็มยาสีต้มหูเลี้ยงหูจังกูตีโน่งามาพี่ว่าเป็นมันนี่ตีโน่เนื้อเสียยากูเป็นเส้นจีงางาตัวใหญ่ ไอ้เนาะยงจีดูเที่ยวเหยียดเตี้ยจริงอ่ะครึ่งตัวพี่เลยเนาะงาหูยงบ้าเลยงาหมกตาเนาะมาพี่หูบ้าเจ้าเลยเลยพี่ว่าจะกลับมางาหามีโน่เทรนนี่จะขึ้นดีตัวพี่ไปเลยขึ้นดีไอ้เนาะตัดเที่ยวเช่นนี้เนี่ยจีเลยขามายงจีดูเที่ยวเหยียดเตี้ยจริงอ่ะป่านนี้ดูเลยเลยพี่ว่าเอ็งเจ้าหน้าเนี่ยดูไปเจ้าสิวันนี้เอ็งเจ้ามุลาอันนี้เอ็งเจ้ามาม่าเอ็งเจ้ามุลา ยาวหน่อยนะไอ้เราเอ็งเฮาอันนี้เอ็งที่กูยาวเนาะมาสามเซนแล้วเอ็งยาวหนามาจ่าดีเนาะมาสามเซนแล้วบอกมาเอ็งเฮาอันนี้มาคุณเอ็งนั่นเนี่ยเอ็งเนาะเนี่ยบูเดียวได้ไหมโอ้เอ็งเฮาอันนี้เอ็งที่กูยาวเนาะปัญญาทุจริตแข็งใจละสิเลยแล้วก็เอ็งวะเนาะโอเคอืม เนี่ยเปล่าหรอโอเคโอเคกูไปดูไปเนาะอืมอืมโอ้ท่ากันเลยยาเลยโอเคตั้งยังไงเนาะไอ้เนาะตั้งที่อาเช่จรู้กะ ยงจีดูเที่ยวเตจินเจียกะเอ็งเฮางานนี่เอ็งดีเปียวนานเนี่ยดูดูเลยไอ้เนาะเอ็งดิลูกเจ้าได้กันมาประตูเปลี่ยนเส้นไปได้เอ๋เลยพยายามตะเคียนเปลี่ยนเส้นไปได้อ่ะขันเนี่ยมาไอ้อ่ะขันเอามาเลยตะขันตะขันมาบุบบลาบลาวสิเลยไอ้อเมียที่ใช่ยาวประตูจ้วยเลยอ่ะลูดาอาลงจ้วยได้ไหมไอ้ลูดาอาลงอะไรบาบาลูกพูดเลยยงจีพูดเลยงาพูดเลยยงจีว่าลูกก็ตอบจ้วยเลยไอ้เนาะ ไอ้ยงจีเนี่ยดูเลยว่าไอ้ขังอะไรเอเวอร์เรดดี้เป็นได้ไหมจอนุก้าเตจินจะยาลูกพี่ว่าได้กันมาเอ็งห้องล็อกก็เย่ส่วนเอ็งห้องงานนี้พี่รู้มาคือตัวตีนพี่ได้กางเงินในเงินมาเอ็งขังอัดเต็กกูตัวพี่รู้มาพี่เอาหนีด่านเนี่ยจูดูเว้ยอาสุพี่ว่าจะกางละพี่ว่าจะกางเนาะไอ้เนาะจอนุเตจินจะยากะข้าข้ามาอามาจะไม่เส้นสายเลยวันนี้จะมาดูยาเราดิฉันทำไม บิบลิกาลีจนเราตัวอะไรกันคุณน่ะปากกาทุเรียนอันนั้นอันนั้นอ่ะทำชิวจังอะไรมาอันนั้นมาเบียวทีนี้จนเราเบียวได้หากะคือเงาเราที่ไอ้เบียวเลยเงาเราที่ขึ้นตัวที่ทรัพย์ความว่าละเงาเราที่เอ็นเบียวนะขึ้นตัวขึ้นตัวเปลี่ยนไปนะเอ็นอุปจังตัวละเงาเราด้วยวันนี้วันตาเสียชีบาร์เลยนักส่งเด็กเจียวไปลิบิที่กบยันเสียนะไปลิบิที่นั่นสัตย์
ฟิลิปปีเจนะเซติเนาะเชื่อว่าลูกเอ็งน่ารู้ว่าเราจะรู้พัฒนาการนะเซตตงอากูนะเซติมาฟิลิปปีเจนะเซติมางาเทศินที่อียามาคริสต์ต่อพี่อีเตลิมูกาตายุ่ยจูชีอังกฤษจังใจเนี่ยมา for to me to live is Christ and to die is gain no to live is Christ อติชินเนี่ยมาคริสต์ต่อผิดเด้เนาะเตยเนี่ยเตยเตลิมูกาตายุ่ยจูชีดิ to die no to die is gain gain ဆိုတာဘာလဲရရှိတယ်အကျိုးရှိတယ်အဲ့တော့ ကျွန်တော်တည်တဲ့အခါမှာဘာဂိမ်းပါရရှိသွားတာလဲထောက်ရတဲ့မကဘူးဘာရရှိသွားသေးလဲနောက်အပြစ်ကျွန်တော်ငိုကြွေးရတာတွေဟုတ်ကဲ့နော်ကျွန်တော်ရင်နှလုံးနာရတာတွေပူပန်ရတာတွေအားလုံးမလွတ်သွားဘူးလားအဲ့ဒါရရှိတာနဲ့မတူလားတူတယ်အဲ့တော့ကျွန်တော်ပို့ပြီးရရှိတဲ့အချက်တစ်ချက်ရှိတယ်အဲ့ဒါကဘာလဲလို့ပြောတဲ့အခါမှာဖျားကိုနော် ကျွန်တော်တို့ကိုချစ်တဲ့เนาะကျွန်တော်တို့ကိုချစ်တဲ့ခရစ်တော်နဲ့ပါလို့ရတာလေသွားပြီးတော့မှာသွားပြီးတော့မှာဖယ်လို့ရှင်းเนาะသွားပြီးတော့မှာမေတ္တာရဖွဲ့ရတယ်အတူတူတွေ့ရတယ်အတူတူနေရတာအဲ့ဒါကရရှိတာပဲဒါမှမဟုတ်ရှင်ဘောလို့ပြောတာငါအသက်ရှင်သေးရမှာခရစ်တော်ဖြစ်တယ်တေလီမူကားတာရွေ့အကျိုးရှိသင်ငါကပို့ပြီးတော့မှာအကျိုးရှိတဲ့အရာဖြစ်တယ် ยาชิเอ้อจารย์โนซาลัน90เท่มาเลยซาลัน90เท่มาลูตัตตาเด้90ลောက်ไปชื่อดาเว้เนาะหอดเนาะ90เอ้อ90ไอ้90เนี่ยจอยบาพี่แหละปูบันชิเนี่ยซวยชิเนี่ยเว้ดังแม้ไอ้90เนี่ยจอยเอาท้าได้ส่วนไอ้ห่ากะบาแหละบอนัสโอเคบอนัส บอนัสดีเอ็นยูเอสเจซูรอเนาะเจซูรอเนี่ยก็รู้หนีอ่ะไอ้တော့ท้าว่าတော့ကျွန်တော်တို့အသက်ကျွန်တော်အသက်ကအခု30ခွန်ဆိုရင်เนาะ30ခွန်ကျွန်တော်အခုအသက်30ခွန်ဆိုရင်အခုအသက်90လောက်ပဲအတိုင်းတာရှိတယ်ဆိုရင်ကျွန်တော်အသက်တစ်ဝက်လောက်ကကျိုးနေပြီအဲ့တော့တကယ်လို့သာဖျားအမှုတော်ဖျားအတွက် ซอซอเสร็จกัดอะแต่คุณน่ะเสร็จสรแล้วไปเฉยมาเป็ดตามแล้วไม่รู้ไอ้တော့อะแต่จริงว่าเราโลดจ๋าแต่อะแต่เงินๆก็โผล่ลงพยาพยาอั่วไปโผล่กัดแต่เฉยไม่ใช่หรอกไอ้တော့ไปเฉยอ่ะก้องซุงเลยเงินแต่เฉยหมดเงินแต่เฉยเปื้อนเอาดีเฉยหาก้องซุงเป็นดีเนี่ยอ่ะก้องซุงเป็นมะเน่พันอันเซตติ้งเตชา มาตีฉาได้อย่างกูไม่เหมือนเนี่ยจนเราบ่าจ่องเลยแล้วเจอแล้วมาอัตถ์หากูไม่ป่ายเนี่ยด้วยจ่องหมดดีนี่เว้ยสักกัดไล่เนาะนอกจากบลาวเนี่ยมันไม่ตีได้ด้วยจ่องหมดดีนี่เว้ยสักกัดไล่อะแล้วอัตถ์อัตถ์นอกจากอัตถ์โห 50อาทิตย์เนี่ยเองดีเจสักกัดเองกูพี่โดมาสักกัดผิดตัวล่ะบ่เนาะไอ้တော့อะน่ะจนเราပြောล่ะงาอัตถ์ရှင်นี่อย่ามาคริสต์ตอผิดดิซีนเลยบ้ามาอโจไม่งาก็ ခွတ်တော်နဲ့တူသွားနေရမှာငါအတွက်အကျိုးရှိတာပဲငါအပြင်းနဲ့လဲကင်းမရှိတော့ဘူးငါငိုလဲမငိုရတော့ဘူးเนาะယောဟန်ဓာတ်ရိုက်ကြံထဲမှာလေဓာတ်ရိုက်ကြံထဲမှာယောဟန်ကဗာမြင်ရလဲဆိုကောင်းကင်နိုင်ငံမှာတဲ့ဟုတ်မြစ်မရှိဘူးเนาะကမ်းခြေဘီးခြေမရှိဘူးเนาะမရှိဘူးအဲ့ဒါတွေမရှိဘူးအဲ့တော့မြစ်ရဲ့သဘောတရားကဘာဖြစ် မြစ်တည်ပင်လေတဲ့သဘောတရားပါဖြစ်လေလောက်ခတ်မယ်တိုက်ခတ်မယ်เนาะညင်သက်လာတခါမှညင်သက်တယ်လို့မရှိဘူးကောင်းကင်နိုင်ငံမှာလေအဲ့ဒါတွေမရှိတော့တာသူပြောတာမြစ်တည်ပင်လေတွေဘေးရှင်မရှိဘူးเนาะပြောရမ်းမှာအဲ့ရာတဲ့ကျန်းထဲမှာအဲ့တော့ကျွန်တော်တို့ကဒါတွေပြည်ကြည့်လိုက်ကျွန်တော်ကအိပ်ပြောတယ်ကျွန်တော်ကထွက်ခွာတယ်ကျွန်တော်အိမ်ပြောင်းသွားတာအဲ့အဲ့နောက်ဆုံးမှအကျိုးရှိတယ်အဲ့တော့က
งว่าพยองไหนเนี่ยดูเนาะพยองไหนเนี่ยดูเลยไอ้เนาะสามวยอัตคุณเสียท้าว่าเนาะอัตคุณเสียท้าว่าเนาะสามวยละพี่เว้ยแต่ไม่ได้พยองไหนอะดีไรนี่ละมึงพี่พี่เนี่ยยี่เจาะตัวละยี่เจาะตัวละมาเจาะชิ้นลงไม่ยาวไม่ยงจี
ကျွန်တော်ကျွန်တော်တို့တဖြည်းဖြည်းအိုလာတယ်နော်ဖြည်းဖြည်းရင်းလာတယ်အသက်ကြီးလာတယ်ဖြည်းဖြည်းအိုလာတယ်အားနေလာတယ်ဖြည်းဖြည်းနေလာတယ်အဲ့တော့ဟိုးကျွန်တော်စငယ်ငယ်လေးကစဝေးလေးကဘုရားကိုဆက်ကြိုင်တော့အကောင်းဆုံးပဲပေါ့နော်ဒါပေမဲ့အခုအချိန်မှနောက်ကျပြီလားလို့ပြောတဲ့ခါမှမနောက်ကြသေးဘူးအသက်ရှင်နေတယ်အဲ့ကျေးဇူးတော်နဲ့အသက်ရှင်နေသေးတယ်ဆို ကျွန်တော်ကဘုရားအစိပ်ပိုင်းတစ်ခုလုံးကိုဘုရားနဲ့တွိုင်းငါအသက်ရှင်နေရမှာခရစ်တော်ဖြစ်တယ်တေးလေးမကသာ၍ကျွန်တော်တို့အားလုံးရမယ့်အရာဖြစ်တယ်ကြောင့်မလို့တေးချင်းတရားကိုကျွန်တော်တို့ဘာလို့ဖို့လို့လဲလို့ပြောတယ်မှာဝဲခံလို့ဖို့တော့လူအပ်ပါတယ်ဒီစကားကပြောရတာတော့အရန်ခက်တယ်တကယ်တကယ်ကြုံတွေ့တဲ့သူကပုံနာလဲပါတယ်ဒါပေမဲ့လေကျွန်တော်ယုံကြည်သူအတွက်ကတော့ဒီကျမ်းစာ တစ်ခုနဲ့ပဲကျွန်တော်တို့ကစိတ်နှလုံးကိုငြိမ်သက်ရတဲ့ခွင့်တယောက်နဲ့တယောက်အားပေးအဲ့တော့တက်တဲ့ထဲမှာဒီစကားတွေနဲ့တယောက်ကိုတယောက်အားပေးပါတဲ့နော်ဒီစကားငါတို့ဒီတည်ပြီးဆုံးသွားတာမဟုတ်ဘူးငါတို့ကတည်ပြီးပြီးသွားတာမဟုတ်ဘူးငါတို့ဒီခရစ်တော်နဲ့အတူသွားနေရမယ်ဆိုတဲ့ဒီစကားလေးတွေနဲ့အသက်ရှင်နေချိန်မှာကျောင်းနဲ့တယောက်အားပေးပါနှစ်သိမ့်ကြပါဆိုပြီးတော့မှပြောပါတယ်ဒါကြောင့
jin dia yin san ya da khet ba de dai mae le chono twae yong ji du de twae ka do ait pyo chin phit de twae khwa chin phit de ain pyaung chin phit de a chu shi chin phit de cha ma lo chono a long be a te bi ma kaung ngin twa ma ngaye twa ma mho bu a khu let shi de ka chono di a long shin ne da be te bi da na blu si twa ma le crypto na twa bu de chono pye phet ma no pye phet ma tu a le chono phet no ai lo na khu shi de ကျွန်တော်ကလည်းခရစ်တော်ကိုချစ်တယ်ကျွန်တော်ကျွန်တော်ရေးကျွန်တော်တင်လိုက်ရင်ရှုပ်ရှုပ်ခန့်တာပဲဆိုရင်ဒီခရစ်တော်ကျွန်တော်ကိုချစ်တာတော့တေချာเนาะချစ်တယ်ကျွန်တော်ကလည်းခရစ်တော်ကိုချစ်တယ်အဲ့တော့တေတဲ့အခါမှာကျွန်တော်တို့ခုပေါင်းပါပြီးတွေ့เนาะနောက်တစ်ခုခရစ်တော်ကျွန်တော်ကိုချစ်တယ်ဒါမှကျွန်တော်ကခရစ်တော်အသက်မှာချစ်ဘူးဒါမှလည်းယုံကြည်တယ်เนาะယုံကြည်လို့ခရစ်တော်စီရောက်သွားတယ
ne lo cina. Kreatif ada jono cipta, jono ada kreatif cipta. Eh lumne, kreatif ada jono cipta jono kreatif ada macamu. Tiada, tiada ku. Kau ini nengah yang berjaga, pobi doma, pobi cumia lo cina. Cici, no? Jono tu ku biasa me. Cipta dua ali, berapa hati orang jauh sedia malu, no? Kritu aja orang cipta itu jauh malu, tiada cima orang jono sedia ada kuih, mabiu, ni dia akan ni pilihan dah le. Ayo, jono le, kritu macam cipusui, no? Tuh dia sedia siapa, pilihan apa? Tapi macam jono ada ke cipta sui, cipta dua dia, tiada orang jauh berapa sedia ada kuih, mabiu dulu. Kritu aja orang cipta lo, tapi siapa cima jono le? คริสต์ตัวชีพีโดมาตั้งเช่นใจตัวเนี่ยจุดตัวพีโดมาตัวเองพีโดมาแล้วก็เรามาเลยจันโอ้คุณอาจจะโน้ตเส้นทางพีดาแล้วก็เรามาจันโอ้มาน้าเลยเนี่ยยาดิยาชีเลยเนาะจันโอ้มาชีเนี่ยยาชีมาพีโดดีลัวดีโยกาพีอะมาพีโดดีลูดีก็แต่ยังไงเนี่ยจันโอ้อะไรมาชีอุ้มไม่ติดอุ้มจันโอ้กูน้ำเลยอุ้มแต่แม่พยายามชีอยากตัวเองคริสต์ตัวชีอยากตัวจันโอ้อาลงชีนอมจันโอ้ยงเลยมีเสียงมันรู้ตัวมีเสียงมันรู้ไอ้เนาะจันโอ้ไอ้เนี่ยจันโ
ตัวเราจะโน้ชิดจะจำมันลุตู้ยิงเว้นเนี่ยมาที่นี่จำลุพี่ชวนชวนเนี่ยวันมีเอาชวนเนี่ยเว้นเจ้าบุคุเชียร์สาบิโรมาพยองนายเลยมาส่งกินเนาะพยองนายก็นั่งส่งมีเงี้ยบิโรมาเย็บอยู่มาเตะกินจำลุเลสีเชียงเลยมาพี่อาทิตย์ด้วยกังส่งสกัดจับบาสูตีจินเดียก็จูสีบาร์เลยอารมณ์จิตสุดที่มาเลยลูกรอนี่ลูกบ้านที่อาพี่ตามมันดูขยันที่สาวปีเดียวจะเจริญเนี่ย ที่จริงที่อาตามันรู้ไม่ตัวยิ่งสายมันอยากพิจารณาไม่เลยไม่ตีกันมาตามันรู้แค่ที่นี่สิชามุเนี่ยดูที่จริงที่อาตามันรู้ด้วยเก็บไว้จูบพิเศษเลยจังงูนักบวชที่อาพิพิมพ์พิจารณาไปเรื่อยจีสุตินะตามันรู้อารมณ์ก็รู้สิตัวจะมาพิจารณาตามันรู้อารมณ์ก็รู้สิยามาพิจารณาเจ้าเอ้ยจีสุโร่จะชิมมันเช่นเดียวแต่เช่นเนี่ยชิมมาไปเนี่ยก็รู้จะจูสีตัวตัวมีพิบามีจังสักแค่ไหนสุดเจ้าเนี่ยเข้ามาอยู่เพียงแต่นามันสุนันสกัดจะไปอีอเมนอารมณ์จีสุ